မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလုခွေရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မြို့ထိုက်တန်သိပါကျွန်တော်ဒီနေ့2022ခုနှစ်ဇန်နဝါရီလ5ရက်နေ့ Facebook Live ပါကျွန်တော်တို့ဒီတော်လာရေးကြီးကကျွန်တော်တို့ဖေဗူလာရေးလားဆိုလို့ရှိရင်တစ်နှစ်ပြည့်တော့မယ် ဒီကရ2023ကနေပြီးတော့ကျွန်တော်တို့စခဲ့တဲ့ဒီတော်လန်ရဲ့ကြီးကနေစင်းနေအမြပြည်သူတွေရဲ့ဘူပေါင်းပါဝင်မှုနဲ့ကျွန်တော်တို့အရှိဟုံကောင်းကောင်းနဲ့အောင်ပွဲကြီးဇတိုက်ရလပါပဲဒီအရှိဟုံကိုကျွန်တော်တို့ဆက်ပြီးတော့ထိတ်ထိတ်မြတ်တင်သွားဖို့လိုပါတယ်ဒီလိုလှုပ်တဲ့နေရမဲကျွန်တော်တို့ပြည်သူတွေရဲ့ဘူပေါင်းဆောင်ရွက်မှုကအလွန်ပဲအရေးကြီးပါတယ်ဒါကြောင့်မလို့ဒီဘူပေါင်းဆောင်ရွက်မှုကိုကျွန်တော်တို့အရှိဟုံမြင့်ပြီးတော့ ဆလဆောရကြ아요လို့ကျွန်တော်အနေနဲ့ကြံကြင်ပါတယ်။တိရရဲ့ဇန်ဝါရီလလေရင် iga စစ်ခွေးအုပ်စုကထုတ်တဲ့သယင်းမှာကျွန်တော်တို့မြန်မာပြည်အနှံ့အုပ်ကြီးတွေပေါ့နော်။တို့ရဲ့နေရာလက်စားတွေနော်တို့့နံမည်တွေပေါ့နော်ပါလာတွေပါလာတွေအတွတ်ကျွန်တော်တို့အတွတ်ဘဲကောင်တွေကတော့စစ်ခွေးတွေဘဲကောင်တွေကတော့စစ်ဘောမတွေဘဲကောင်တွေကတော့ဒလန်တွေဆိုတာကပို့ပြီးတော့တိတိတတ်တ် စစ်စစ်လေးဖြစ်သွားတယ်ဆိုတော့ကျွန်တော်တို့တွေအတွက်လေမိုးဘူကဘယ်ကောင်းတော့ရံသူဘယ်ကောင်းတော့ငါလူဆိုတာပို့ပြီးတော့စစ်စစ်လေးလေးပြည်လာတယ်ဆိုတော့ဒီအတွက်ကကျွန်တော်တို့ဒေါ်လာ8000ရေကောင်းနေအလုံးအတွက်ဒါတရေစကားပါဒါလေးကိုကျွန်တော်တင်ပြခြင်း ਨੇ ဆိုတော့ဆက်လက်ပြီးတော့ကျွန်တော်တို့ဒီဒေါ်လာ8000ရေကောင်းနေအနေနဲ့နေ့စဉ်နေ့စဉ်မရှင်နရီဖော်ဆောင်မှုတွေလှုပ်ဆောင်မှုတွေကအမဲမပြတ်လုပ်နေတယ်အဖွဲစည်းပေါင်းစုံကလုပ်နေတယ်ဆိုတော့ဒီလိုလှုပ်တဲ့နေရမယ် ကျွန်တော်တို့ဒီအတူအရှင်ဗောဗျာနော်အတူအရှင်ရဖို့တို့နောက်တစ်ခါကြာတော့ဓာတ်ပေါက်ချက်တဲ့ပစ္စည်းတွေရဖို့တို့ဒါဒီကဥစ္စာအဖွဲစည်းတွေကက ੁੰਜੀ ပေးနိုင်ဖို့လိုပါတယ်ကိုးအဖွဲတစ်ဖွဲတည်းမဟုတ်ခင်း ਨੇ ကျွန်내အဖွဲတွေဘာသတိရအောင်က ੁੰਜੀ ပေးဖို့လိုပါတယ်ဘာကြောင့်ဆိုတော့တော်လရဲ့ကြီးမှာကျွန်တော်တို့စပြီးတော့ဘီသူတွေထွက်လာပြီးတော့စန္နပြတယ်ဆိုကြတဲ့က အလုံးကတော့ကိုယ်သဘောနဲ့ကိုယ်ထွက်လာပြီးတော့စလားပြတယ်ရန်သူကိုတော်လန်နဲ့တိုက်ခိုက်တယ်ချိန်မုံးတယ်ကိုယ်သဘောနဲ့ကိုယ်လှုပ်လာကြတယ်ဆိုတော့အခုလောလောဆယ်ကျွန်တော်တို့ဥဆောင်အဖွဲ့นี่ပေါ်လာတယ်အဲ့ဒီဥဆောင်အဖွဲ့นี่ကိုပြည်သူတွေကဝမ်းပြီးတော့ကੁੰကြီးတယ်ကੁੰကြီးတယ်ဆိုတဲ့နေရာမှာလေဥဆောင်အဖွဲ့นี่ကနေပြီးတော့ပြည်သူကိုပြန်ပြီးတော့တတိယကੁੰကြီးစေချင်လို့ဖြစ်တယ်ဒီနေရာမှာကျွန်တော်တို့အထူးသဖြင့်ဆိုရင်မြို့ပြပြောက်ကြအဖွဲ့เนาะအများကြီးပဲရှိတယ်အဲ့ဒီအဖွဲ့นี่က ဘဘကူယက်တိနေကြတဲ့အဖွဲတွေအများကြီးရှိတယ်။အဲ့ဒီအဖွဲတွေအထွတ်အကူကြီးတွေလူနေတယ်။ဒါကြောင့်မလို့ဥဆောင်အဖွဲကြီးတွေအနေနဲ့အချိန်ဟာအ답ဖြစ်တယ်။ဒါကြောင့်မလို့အချိန်နဲ့အမြကျွန်တော်တို့ကူညီပေးနိုင်မှုလူတယ်။ဒီနေရာမှာကျွန်တော်တို့တရားမျက်နှာတတ်တာဖြစ်အောင်ပေါ့เนาะ။ဥဆောင်အဖွဲကြီးတွေအနေနဲ့ကူညီမယ်ဆိုလို့ရှိရင်တကယ်မံကန်တဲ့လူတွေရဲ့လက်แทယ်ကိုရောက်အောင်စဉ်းစားမယ်ဆိုတော့ကိုလည်းကျွန်တော်တို့လက်ခံတယ်။ ဆိုတော့ကျွန်တော်တို့မြေပြင်မှာတိုက်ပွဲဝင်နေတဲ့ရဲဘော်တွေရှိပါတယ်เนาะကျွန်တော်တို့တွေလက်တွေ့လုပ်နေရတဲ့လူတွေရှိပါတယ်ဒါကြောင့်မလို့ဒီလူတွေကိုတကယ်ကိုလက်တွေ့ဆက်သွယ်ပြီးတော့ကုညီရင်ရပါလေတစ်ဖက်မှာလည်းတော်လန်ရဲကိုအចောင်းပြုတ်ပြီးတော့เนาะစစ်ခွေးတွေဘက်ကရအောင်ဆောင်လာနေရှိမယ်တော်လန်ရဲကိုအចောင်းပြုတ်ပြီးတော့တချို့လှဆားဖို့調査တဲ့လူတွေရှိကောင်းရှိမယ် ဆိုတော့ဒါမျိုးတွေ show ရမယ်ဆိုတော့လေကျွန်တော်တို့လက်ခံတယ်တော်တော်တခေတ်လောက်နေတဲ့အဖွဲစည်းတွေလူပုံကိုတွေရှိကိုကျွန်တော်တို့ရောက်ဖို့လူသေးဆိုတာကိုဂျီဆိုကျွန်တော်ထတ်မှန်ထတ်မှန်ပြီးတော့တင်ပြခြင်းပါတယ်ဒေါ်လာရေးဆိုတာကကျွန်တော်တို့တအုပ်ကောင်းတရားကောင်းတဖွဲကောင်းတွေလုံးလုံးမြင်ရပါဘူးအားလုံးစုဗော်ပြီးလောက်ရမှာဖြစ်တဲ့အတော့เนาะအားလုံးပေါ့လောလောဆယ်ကိုယ့်လက်ထဲမှာငွေကြေးရှိတယ်တခါကိုယ့်လက်ထဲမှာကျွန်တော်တို့အတူရှယ်နေရှိရဲ့ဆိုရင် ကျွန်မရှိသေးတဲ့အဖွဲတွေကိုမြတ်ပေးဖို့လုပ်ပါရယ်မြေပြင်မှာတကယ်လက်ထွေလုပ်နေတဲ့အဖွဲတွေရဲ့လက်ထဲကိုဒါတွေကိုရောက်သွားမယ်ဆိုရင်၂၀၂၂မှာရန်သူကိုအပြာကြီးချိန်မုံးလို့ရပါလေကျွန်တော်ဒါကိုတင်ပြချင်ပါကျွန်တော်တို့ပြီးခဲ့တဲ့အတိတ်မှာမှာခဲ့တဲ့ဟာရှင်မယ်တင်ငန်းစာယူစီယာရှင်မယ်ဒါကိုလည်းကျွန်တော်တို့ပြန်ပြီးတင်ငန်းစာယူဖို့လုပ်ပါရယ်တည်စည်းဆိုတာကတနေရာထဲမှာတစ်ဖွဲထဲမှာထားလို့မကောင်းပါဘူး မသိမ့်တော့ပါဘူးဒါ၄ကိုကျွန်တော်တို့လက်တွေ့လိုအပ်နေတဲ့လောက်ဆောင်နေတဲ့အဖွဲ့တကြီးရဲ့လက်แทဲကိုရောက်သွားအောင်ပြန်ပြူပေးနိုင်မှုလို့တလူလုတ်ပေးဖို့လေတာဝင်ရှိတယ်ဆိုတာကျွန်တော်ဒီနေရာကနေတင်ပြခြင်းပါနောက်ပစ္စည်းတွေကကျွန်တော်အရင်ကဈေးတွေထဲမှာဟိုနေပြံတိုးနဲ့ငွေချီးစားတယ်เนาะပတ်သမဲနေပြံတိုးနဲ့ချီးတယ်လို့ကျွန်တော်ကထင်တာအခုကျွန်တော်ဒေါ်လာရေးမှာ ဒီအတို့ရရှိဟိုတောင်မှလိုချင်ငါပုံပြန်ပြရမယ်ဆိုတော့နေပြန်တွူပုံစံအဲ့ဒါအကကျွန်တော်မြင်နေရဒါကတော်လိုင်းရဲ့အတွက်မကောင်းအမှန်တော့ကျွန်တော်လက်တွေ့ကြီးရအောင်လုပ်ပြင်နိုင်ဖို့လူတွေမျိုးပြတွေပုံမှန်လုံနေတာတွေကအများကြီးမဟုတ်ဘူးတပွဲကနည်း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 လူတာပါဆိုတော့ဒါလေးကိုကျွန်တော်တင်ပြချက်နေ ကျွန်တော်ဒါလေးကိုကျွန်တော်တင်ပြခြင်းတယ်เนาะဆိုတော့ကျွန်တော်တို့ဒါကိုပြသူတွေအနေနဲ့လည်းကျွန်တော်သိစေချင်လို့ကျွန်တော်တင်ပြခြင်းဖြစ်တယ်လက်တွေ့じゃလုပ်နိုင်တဲ့တော်လိုင်းပြည့်ရောက်နေအများကြီးရှိတယ်ဒေသဆိုင်ရာကောက်ကွယ်ရဲ့တောက်ခွရဲ့ရှိတယ်မြုပ်ပြပျောက်ကြားတွေရှိတယ်ဆိုတော့သူတို့တွေကအစစ်တွေစောက်เนาะနောက်တစ်ခုတော်လိုင်းအောင်မြင်မှုเนาะအချိန် ရောက်ပြန်အထိုးကြတယ်လို့ကျွန်တော်တင်ပြခဲ့အချင်းကြလိုက်မှမကောင်းပါနော်ဆိုတော့အချင်းကြလိုက်မှမကောင်းလေဆိုတဲ့နေရာမှာအများကြီးရှိတယ်ဆိုတော့ဒီတော်လိုင်းသူရဲကောင်းနေမှာနော်မြို့ပြပျောက်ကြားဖြစ်ဖြစ်ဒေတာဆန်အကွက်ကြီးတက်ဖွဲဖြစ်ဖြစ်တို့တွေ ళి လဲအသက်တွေဘဝတွေလဲရင်းထားတာဖြစ်တယ်ဒါအပြင်တို့တွေရှိမှာလဲမိသားစုတွေရှိတယ်တို့တွေလဲဘိုက်တွေ ਨੇ ဆိုတော့တို့တွေလဲထမင်းစားနေတဲ့လူတွေဖြစ်တယ် ဆိုတော့အမြဲတမ်းအငန့်ငန့်အပြတ်ပြတ်နေအတက်ကူဖတ်နေထုတ်ပြီးတော့နေရတာကြာလာရင်မကောင်းဘူးကျွန်တော်ဓာတ်ကူတင်ပြနေတယ်ဆိုတော့လောလောဆယ်ကိုဘကအတာစီရနော်အဲ့ဒီအတာစီရနေတဲ့အရှိန်အဟုန်ကိုအရှိန်နဲ့ညကျွန်တော်တို့ညင့်တင်ပြေးနိုင်မှုလို့တယ်ညင့်တင်ပြေးနိုင်မှုလို့လူလည်းဆိုတဲ့နေရမယ့်လောလောဆယ်ကျွန်တော်တို့မြန်မာပြည်သူတွေကို like message ကြလိုက်အထုသမီးကြော်လိုင်းရဲပေါတွေကို like message ကြလိုက်တင်းတို့ like message အကုန်လုံးလိုချင်တာကအတိုးရှိတယ်ကြီးပဲ တယ်ပောက်တည်းကြီးပဲမြန်မာပြည်မှာတကယ်လိုအပ်နေတာအဲ့ဒါကြီးဖြစ်တယ်ဆိုတော့တချို့အဖွဲ့တွေเนาะရှိတယ်ဆိုတာကျွန်တော်တို့သိတယ်ဘယ်နေရာမှာရှိလဲဆိုတာအစကျွန်တော်တို့သိတယ်ဆိုတော့မြေပြင်မှာလောက်နေတဲ့အဖွဲ့တွေကိုညမပေးသေးဘူးဆိုတာလည်းကျွန်တော်တို့သိဆိုတော့အဲ့ဒါကအများဆုံးညပေးစီခြင်းလေเนาะကျွန်တော်လောလောဆယ်ကျွန်တော် dialogue ပြောခြင်းပါတယ်အများဆုံးလက်ထက်ကိုလုတ်ပေးဖို့လိုပါတယ် စ choruù kwe ga choruအ alo lo alo Ba a choို lo choကစ choruန lo ကိုနဲ့နီးစက်ရာနော်ကိုနဲ့တိတဲ့လူကြီးကိုယုံကြည်မထင်လို့တို့တော့နဲ့စလုပြီဒါမဲ့အဲ့နေရာမှာရက်သွွားလုမရပါဘူးကျွန်내အခွက်တွေအခွက်တွေအခွက်တွေရှိဘူးမရက်သေးတာညားကြီးရှိတယ်ဆိုတော့ဒါကိုကျွန်တော်တို့ဆက်ပြီးတော့ကောင်းအောင်လုပ်ပြုပြင်နိုင်မှုလူတယ်လော့စောင့်နိုင်မှုလူတယ်ဆိုတော့ကျွန်တော်တင်ပြချက်တယ်နော်ဥဆောင်အခွက်စည်းတွေပေါ့ဗျဒေါ်လာကြီးကပတ်ခွာလာတယ်နော်ပြီသူကမွေးဖွာပြေးလိုက် ဥဆောင်အဖွဲစည်းဆိုတာကကိုကဥဆောင်အဖွဲစည်းဆိုတဲ့စကားနဲ့အညီကျန်တဲ့အဖွဲတိုင်းကိုအောက် reach ပေါ့ဗျာကိုက like ပြီးတော့ဥရော like ဆက်သွင်းနိုင်ကိုလို့ရတယ်ကျွန်တော်တို့ငြိမ့်ချတဲ့ဒေသမှာเนาะငြိမ့်ချတဲ့အခြေမှာအာနာပါဝါယာတူတွေနဲ့နေတာမဟုတ်ဘူးဆိုတာကိုလည်းကျွန်တော်ညီရတယ်တတိပိတ်တပြတ်ချက် တကယ်လို့ရွေးပောက်ပွဲကပေါ်လာတဲ့အစိုးရတေးရဖြစ်ရင်တောင်မှဒီလိုမျိုးအာနာပါဝါရာဓုနဲ့ရစ်မှုတဲ့အစိုးရမျိုးဆိုပြည်သူကထောက်ခံမှာမဟုတ်ပါဘူး။ဒါကြောင့်မလို့အခုလောလောဆယ်ကျွန်တော်တို့တော်လိုင်းနဲ့ပေါ်လာတဲ့ဥဆောင်အဖွဲ့စည်းတွေတော်လိုင်းအောင်မြင်ဖို့အရေးเนาะတော်လိုင်းအောင်မြင်ဖို့အရေးကိုကဥအောင်လိုက်ဆက်ွယ်ပြီးတော့เนาะဘယ်ချိန်တော့ရနိုင်လဲဘယ်တော့ရနိုင်လဲ ဘလို့ရရှိတယ်ဆိုတာကိုလောက်နိုင်လို့လောပါတယ်ကျွန်တော်မြိုင်ကိုလက်နဲ့ပြအများကြီးလူနေပါတယ်ရဲဘော်တွေအများကြီးရှိနေပါတယ်သတန်းတွေပြပြပါဘီကြက်เนาะဒါမြိုင်ကเนาะဆရာဒေးဗစ်ကပြောတယ်ဒေးဗစ်ဂျောကမြိုင်မှာသတန်းဆင်းပြီးတာတွေအများကြီးရှိတယ်เนาะမြိုင်တစ်မျိုးတည်းမဟုတ်ဘူးကျွန်တော်တို့စက်သွယ်ပြီးတဲ့အဖွဲတွေများကြီးရှိကြဗျဒီအဖွဲတွေဒီတကယ်ဟုတ်မဟုတ်ဆိုတာ verify လောက်တာကအရင်ကြီးမခတ်ပါဘူးเนาะတကယ်အမှန်ကန်လုတ်တဲ့လူလားအမှန်မကန်မလုတ်တဲ့ဖွယ်လားဆိုတာကျွန်တော်တို့သိတယ်ဥမာဆိုလို့ရှိရင်အတိတ်မှာကျွန်တော်တို့လည်းဆက်သွေလာတာပဲเนาะဩကျွန်တော်တို့အခွဲရတော့တကယ်လုပ်နေတာပါဗာညာပေါ့ပြီးတော့မှဟူဓါဘောက်ကျွေးထတာသူများအခွဲရပေးထားတဲ့ဟူဓါဘောက်ကျွေးတဲ့ဟာမျိုး၄ပေါ့အဲအဲ့အရာတွေကိုလာပြီးတော့ပြတဲ့ဟာမျိုး၄အဲအဲ့အရာမျိုး၄လဲကျွန်တော်တို့ကြုံခဲ့ဘူး၄ အပံတိုးလို့နေတယ်တဲ့ဆရာတို့ဆရာမတို့ဟုတ်ကဲ့မိဘပြည်သူများအပံကြားလားဗျအပံတိုးနေတယ်ဆိုပြီးကျွန်တော်လာပြောရတဲ့လူတွေရှိလို့နော်ဆိုတော့ကဗျာဟိုကျွန်တော်တို့ဒေါ်လာရေးမယ်တတိရှိရမယ်ဒါလက်ခံတယ်ဒေါ်လာရေးတတိနဲ့အပိကအများရဲရှိရမယ်ဒါကိုကျွန်တော်တို့လက်ခံတယ်သို့တော့ကျွန်တော်တို့ဒေါ်လာရေးမှာတိုက်ပွဲမှာက risk ကတော့အများရဲရှိတယ်ဒါကိုလည်းကျွန်တော်တို့ကလက်ခံနိုင်ရမယ်ရှင်းရောက်ဖို့အတွက်ယူသိမ့်နေကဲကူလေတိတ် risk ပေါ့ပြတေချာခမင်းတွက်ချက်ပြီးတော့ယူတဲ့စွန့်စားမှုမျိုးဒါကတော့လုတ်ကုန်လောက်ရမှာမလုတ်လို့မရเนาะနောက်အဖွဲတွေအဖွဲတွေအဖွဲတွေကျွန်တော်တို့ပူပေါင်းလှုပ်ဆောင်တယ်ဆိုလို့ရှိရင်ငါးတက်ခွဲတွေလုတ်တယ်ဆိုပြီးတော့ credit လို့ဂျင်လို့မရဘူးအဖွဲဘောင်းစုံနဲ့ပေါင်းလုတ်တယ်ဆိုဘယ်အဖွဲနဲ့ပေါင်းလုတ်တယ်ဘယ်လူတွေနဲ့ပေါင်းလုတ်တယ်ဘလို့ကုညီတယ်ဆိုတော့အခုကျွန်တော်တို့မိဘပြီးသူတွေကိုကျွန်တော်တို့ကပြောပြဖို့လိုပဲ။ဒါကြောင့်လဲဆိုတော့ပြီးသူတွေကအဖွဲတွေအဖွဲတွေအဖွဲတွေကလုတ်နေတယ်ဆိုတော့ကိုတို့သိနေတယ်။ အမအဲ့ဒီအဖွဲ့အစည်းတိုင်းကအကောင့်တက်ဘလတီနဲ့ရ ెస్పాన్ စဘီလတီပြောပါဗျာနော်တာဝန်ယူမှုတာဝန်ခံမှုเนี่ยပြီးသူတွေကိုပြန်ပြီးတော့တည်နှထုတ်ပြန်ပေးဖို့လိုတဲ့အခါမှာဒါကြာကြပူပေါင်းစော်ရွက်တယ်နော်အဖွဲ့အမှုဌာနပြည့်တဲ့အာမျိုး၄ပေါ့ဒါမျိုး၄လည်းမလုပ်သိဘူးဘလိုနီးเนี่ยပဲပူပေါင်းပူပေါင်းကျွန်တော်တို့ဘေဖွဲ့နဲ့ဘေဖွဲ့နဲ့ပူပေါင်းပြီးလုတ်တယ်ဆိုတော့ကိုကျွန်တော်တို့တွေပြောပြနိုင်ဖို့လိုတယ်နော်နောက်တစ်ခုကျွန်တော်တင်ပြကြ မျိုးပြတွေပေါ်မှာပြန်နှင်စင်ပြီးသားသူရဲကောင်းတွေအများကြီးရှိတယ်။နေရဒေတာအနက်မှာတော့လက်နဲ့မရသေးလို့ဂျိုသွင်းနေတဲ့ပြောက်ကြားအုပ်စုတွေရှိတယ်။ဒါတွေကိုကျွန်တော်ကအသစ်လာပြီးတော့အမြဲတမ်းတတ်ဆင်ပေးမှုလုပ်တယ်။လှုပ်ပေးနိုင်မှုလုပ်တယ်။မလှုပ်ပေးနိုင်တော့မှတတိတိနဲ့တောက်လျှောက်တောက်လျှောက်တောက်လျှောက်တင်ပြနေတဲ့ပုဂ္ဂိုလ်တွေ

ពងយ៉ាងទ ুকু តៃនីឡាဖြစ်တဲ့ឯតွတ်តកាតកាចោលលុយជិះជោចជារីឈីកាទេតសាយកៅ្ក្ក្កទឹកព័រឈីកាเนาะទីជិនទេប៉ក្ក្កឡាទេអត្តនីចាដែរធុរោយីពេលលោតមកឡាចិនទេផឿមិនបេះរត់ទូឡាមិនលោតរត់ទូឡាចំណចមារពួកកាអត្តទេខំប្រយសីសុបពីរលូស្វ៉ាអាយញិនិតទីអត្តតិបពអោពីរលោបប្រយសីសុបពីរអត្តណាខាននីឡាដល់មក မပေးဘူးမပေးနိုင်ဘူးမလုပ်ဘူးဆိုရင်ပတ်ကွဲလာတဲ့ဒေါ်လာရဲ့တူရဲကောင်းတွေကဘာပြောတာလဲဆိုတော့တို့တော့ပဲလုပ်ကြတော့တဲ့ဆိုတော့ဒီအတန်နေကျွန်တော်တို့ကြလားတယ်ဒါကိုအားလုံးကျွန်တော်တို့သိဖို့လိုတယ်ဆိုတော့တို့ဒါကိုကျွန်တော်တို့ကအမြန်ဆုံးကောင်းမွန်အောင်လုပ်ပြည့်ပြည့်နိုင်ဖို့လုပ်တယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့2021မှာတော့ဂုတ်ကြောက်ကျွန်တော်တို့ချိန်မုံးတယ် နော်ငါတော်20နှစ်မှာလဲအလုံးအောက်တော့ချိန်ဘုံးပါပဲကုဋ္ဌိချက်ကကျွန်တော်တို့တို့ကြယ်ဒီစစ်ခွေးတွေ ਨੇ ဘယ်တော့မှတွဲဆောင်ဆွနေမဖြစ်နိုင်ဘူးအမျိုးသားပြန်လဲတင့်မြတ်ရေးဆိုတာလဲမဖြစ်နိုင်ဘူးဒီ principle ပေါ်မှာအလုံးကရက်တီချားတယ်လောလောဆဲအချိန်မကြသေးဘူးကျွန်တော်တို့အလုံးရန်ကုန်ရှင်းရမယ်ဆိုတာသိရယ်ရန်ငါစီးပြတ်နော်ဒီလိုဝေပန်နေတဲ့အခါမယ်တင်ပြတဲ့အခါမယ်ဒါဘီစီလုံးမှုပြုတ်ခွဲခြင်းမဟုတ်ဘူး ဒါပြီစောင်ကြည့်ချိန်တင်းကြန့်앞စီလေဒီလိုစောင့်ကြည့်ချိန်တင်းတာတွေကိုလက်ခံမယ်ဆိုရင်ကျိုးစိုးတယ်ဟုတ်ပြီအဲ့ဒီပြောချင်တဲ့ဇကားတွေဒီထက်ပိုပြီးတော့ public မှာမဟုတ်ဘဲနဲ့နောက်ွယ်မှာပြောချင်တဲ့ဇကားတွေအချစ်ချစ်ဆက်သွယ်လို့ရအောင်ညှိနှိုင်းလို့ရအောင်ဘယ်လိုမျိုးဆက်သွယ်လို့ရမလဲဘ누구ကိုဆက်သွယ်ရမှာလဲဘ누구 ਨੇ ဇကားပြောကြမှာလဲဘယ်လိုဆက်သွယ်မှာလဲပြန်ပြီးတော့အသေးအတူနဲ့လေးလေးဆော့ဆော့နဲ့ပြန်ထုတ်ပြန်ပါလား ဒီမိကိုနေမေးတာလို့ဆင်အဖြေရှိဖို့လိုပါတယ်။ဒါလေးကိုလဲကျွန်တော်တင်ပြကြမှာပါတယ်။နမို့စုံစာရင်ဘလောက်ရေးရေးတခါတခါကျွန်တော်သွားပြီတော့တတိယအားရှိတယ်။နမဲတော့အစိုးတော့ဂျူဝလာသူရဲ့တစ်ချင်မက်ဆေ့ချ်ဆိုတဲ့တစ်ချင်ငါစာရင်ရေးထားတယ်နင်ဖတ်မှာမဖတ်ကြည့်ဘဲဆိုတာ အာရမျိုးတွေတောက်လျှောက်ဖြစ်နေရောဘယ်လိုလုပ်လဲ။နော်ဆက်သွေနေကြအရာလေးကဆက်သွေမှု area ပြင်ပဆိုတော့ဟာမျိုးအများအပြားဖြစ်နေရင်ဘယ်လိုလုပ်လဲ။ one way communication ပဲဖြစ်နေလို့တော့ဘယ်တော့မှမဖြစ်တာ။ကျလို့မျိုးပြဒီပုံမှန်ရှိတဲ့သူရဲကောင်းတွေ၊ဒေတာပြီးပြီးမှရှိတဲ့သူရဲကောင်းတွေကိုအမြန်ဆုံးအမြန်ဆုံးလက်နဲ့တက်စင်ပေးနိုင်မှုလုပ်တယ်။ ကျွန်တော်ထပ်ပြောပါမယ်လူဆိုတာကစိတ်ချက်တွေရှိတယ် emotion တွေရှိတယ်ခံစားချက်တွေရှိတယ် feeling တွေရှိတယ်ဆိုတော့အဲ့ဒီခံစားချက်တွေကိုကျွန်တော်ကအစင်တကြီးနဲ့တောက်လောင်နေအောင်လုပ်လိုအပ်နေတဲ့အရာကိုအချိန်အတိုင်းသာကာလတစ်ခုအတွင်းမှာပေးနိုင်ဖို့လုပ်တယ်တတ်သင့်ပေးနိုင်ဖို့လုပ်တယ်နောက်ဆုံးမဖြစ်သေးရင်တော့ပါကျွန်တော်ကျမတို့ကတော့ဘာကြောင့်မဖြစ်တာပါ လလောက်စေကျွန်တော်တို့ဘလို့ကြိုးစားနေပါလေဘာလောက်နေပါလေဆိုတော့ကိုလေးလေးဆဆဆနေပြန်လည်ပြီးတော့တင်ပြပေးနိုင်လို့တယ်ကြာရင်ကြာရင်အဲ့ဒီတော်လည်းသူရဲကောင်းဒီပါစိတ်သက်ကြာသွားပြီးတော့ဘာမှလည်းအကူလုံးမရပါဘူးကွာအချိန်တန်တော့လည်းဘာမှဖြစ်မလာဘူးဖြစ်သွားရင်မကောင်းပါဓာပြေအချိန်ကာလကြာလာတဲ့အချိန်မှာစာဝိနီရေးနေရှိတယ် ဒီတူလားတော်လည်းသူရကောင်းနေတာဘာတစ်ခုစီအောင်မအထောက်ပံ့တောင်းနေတာမဟုတ်ကိုယ်စီကိုစားပြီးတော့ကိုယ့်အသက်နဲ့တိုက်ပွဲဝင်နေကြဒါကိုကျွန်တော်ဒီနေ့အရေးတကြီးတင်ပြချင်ဟုတ်ပြီဆက်ကိုလာတဲ့အခွဲ့ကြီးဟုတ်လားမဟုတ်လားဆိုတော့ကိုကျွန်တော်တို့ဘလို့စစ်ဆေးမလဲဘလို့ verify လုပ်မလဲဒေတာအတိအကျမှာကိုယုံကြည်စိတ်ချရတဲ့အခွဲ့တွေရှိတယ်ခေါင်းဆောင်တွေရှိတယ်မေးလို့ရတယ်ကိုအချင်းချင်း ဒါပြီအိုက်ဆက်သွေလာတဲ့အဖွဲတီကိုနဲ့ face to face တော့သတ်ကန် figa ရောက်နေတဲ့လူတွေနဲ့ဆက်သွေစကားပြောလို့ရတယ်ကျွန်တော်တို့မင်းမြဲစစ်စစ်လို့ရအိုက်ကကြာလာဖာလာဆိုတာကွဲလိမ့်ပါဒါမျိုးကိုကျွန်တော်တို့ကမြဲမြဲထက်ထက်လေးလှုပ်ပြီးတော့ကျွန်တော်တို့လုံနိုင်မှုလူတွေကျွန်တော်အများတန်တင်ပြရတဲ့နေရာမေကျွန်တော်ဘယ်တော့မှ personal မပြောဘူး professionally ပဲလိုအပ်တဲ့အခြေတော့ပုံအတွက်ကိုကျွန်တော်တင်ပြလို့ရှိရှီ ကျနပြော်ဖက်ရှင်နယ်ကိစ္စတွေကျွန်တော်စိုက်မ Professional ကိစ္စပဲကျွန်တော်ပြောချင်တယ် Personal ကိစ္စကျွန်တော်လုံးဝမပြောဘူးဒါကြောင့်မလို့ Personal ကိစ္စကဘွတ့့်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 ့ ကျွန်တော်တို့ဒီ2022မှာတလကူ9000အ ਨੇ စုံမာလကီယာဖြစ်အောင်လာပင်းစင်ပေးမယ်ဒီကောင်းလေးကိုပေးဖို့ဆိုရင်ရန်သူတွေကိုတွေကိုမသိရဟာဒီအမကြီးအမကြီးကျွန်တော်တို့မှာကျွန်တော်ရဲ့တူရဲကောင်းနေရာပျောက်ကြားနေဖြစ်တယ်ဆိုတော့ကျွန်တော်တို့ကိုရောက်ဖြောက်ထားလို့ရတာကြီးအမကြီးကျွန်တော်တို့ဒီလုတ်လုတ်ရတာကြီးအမကြီးဒါတွေကိုကျွန်တော်တို့က မည်မည်ဆွန်ဆန်လက်လုတ်ပေးနိုင်မှုဒူတယ်ရန်သူကိုကျွန်တော်တို့ကပြင်းကျင်လုံးလို့ပါကျွန်တော်တို့ရန်သူကိုချိန်မုံးတဲ့နေရမယ်နော်မက်စ်ကနော်မက်စ်မက်စ်မက်စ်ရကလူတို့အားလူအင်အားမနီပတ်ဆက်နော်နောက်တစ်ခါကကျွန်တော်တို့ဝ엡 ንስ ကအဲ့ဓာတီကျွန်တော်လက်လက်တီလို့ရတယ် ဆိုတော့လတ်နတ်เน่ภาษาณีကအချိုးကျภาษาရှိရင်လတ်နတ်ကဝယ်လို့ရဆိုတော့တကယ်တကယ်ကျတော့နိုင်ငံတိုင်းမှာเนาะဘယ်ဒေသဘယ်ဖွတ်စည်းမစူ mass ဆိုတော့ aa အရာကအရေးအကြီးဆုံးပဲကျွန်တော်အခုຫນွေဦးတော်လိုင်းရေးကြည့်မှာအရန်ကိုကန့်တောင်းနေတာက nude a ड़ी အရင်းတော့ဘုံတတ်သား ड़ी က lack လဲမရှိဘဲနဲ့အသက်တောင်မှကျွန်တော် جماعه တို့အသိခံပြရသည် တပီရစီဆိုပြီးတော့အော်ဖာလုပ်နေတာဒီဟာကြီးကိုကျွန်တော်တို့ကကောင်းကောင်းအသုံးပြနိုင်မှုလို့ရဒီပုံကို၄ကိုကောင်းကောင်းကျွန်တော်တို့အခုညီပေးနိုင်မှုလို့ရစကူရီဘက်မှာကစစ်တပ်မှာဆွေးလို့ထွက်ပြေးနေတဲ့အခြေကိုရီဘက်ကနောက်တန်းမှကြံခဲမှာဆိုးလို့အဲသေးဗံကိုကျွန်တော်လိုက်ပြစီဆိုပြီးတော့ပြောနေကြရတဲ့အနေထား ဆိုတော့ကျွန်တော်ဒီတော်လရင်ကြီးမြေဒီတော်လရင်ကြီးအောင်မြင်ဖို့အဓိကဖြစ်တယ်ဒီတော်လရင်ကြီးအောင်မြင်မှသာလင်းရင်လက်ရှိဘဝတွေစရေပြီတော့ဘဝတွေပြတ်နေတဲ့ပြည်သူတန်းပေါင်းများစွာနောက်ကျွန်တော်တို့လိုချင်တဲ့ federal snippet လူ့အခွင့်အရေးတွေလူ့ဂုဏ်သိက္ခာတွေကြံ့စိုးသွားတဲ့တော်လရင်တူရဲကောင်းတွေဝိဉင်းတွေဒါတွေညီညွတ်မှဖြစ်တယ် let's see အားလုံးကတော့ဘာမှမနှမစုပ်ဘူးအစုံကြီးပြောမယ်ဆိုတော့ရည်ရွယ်ချက်နဲ့ကျွန်တော်တို့တိုက်နေကြတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီတော်လေ့ကြီးအောင်မြင်ဖို့လို့အတွက်ငွေချေးကိုစီမံခန့်ခွဲမှုရတဲ့ဥစားအဖွဲ့စည်းနိုင်ငံတကာကကိုတိုင်းပြည်ကိုကိုစားပြုပါနေဆိုပြီးတော့ပြောခွင့်ရတဲ့ဥစားအဖွဲ့စည်းတွေအနေနဲ့ကျွန်တော်တို့လူထုကို accountability နဲ့ responsibility ဒါလေးကိုပို့မြင်ချင်ပါတယ် ဆိုတော့လူထုကကျွန်တော်တို့အခုရွေးချယ်ထားတာတော့မဟုတ်ဘူးတင်ပေးလိုက်လက်ခံပေးထားလိုက်ကျွန်တော်တို့ဒေါ်လာရေးကြီးအောင်မြှို့အတွက်ကိုကြာရင်ဟုတ်တယ်ဇံျောကြီးဖြစ်သွားမှာစိုးတယ်အမှန်တည်းဘီသူဘပြောတာနော်အဲ့လိုဇံျောကြီးမဖြစ်အောင်ကဦးဆောင်နေတဲ့ပဲကိုင်နေတဲ့မာလိန်မှုတွေတကယ်ဒီသင်ပေါ်ကြီးကျွန်တော်တို့ဒီမိုကရေစီဖက်ဒရယ်ဒီမိုကရေစီသင်ပေါ်ကြီးကိုတကယ် တကယ်ကိုကျွန်တော်တို့ဥတီချက်100ရောက်အောင်အနေနဲ့အကြေငယ်မအောင်နိုင်မလားဆိုတော့ပြီးသူကစောင့်ကြည့်နေပေးကြတာတကူကတော့68ကနေ2015အတွင်တော့ဟုတ်ကျွန်တော်တို့ကဒီမာလင်မှုကိုတည့်ရောက်ထဲထားတော့မှာမဟုတ်ဘူးဆိုတာသိကြတယ်ပြီးသူတွေကလုံနိုင်ရင်လုံနိုင်နေအဖွဲအစီပုံကူတွေကိုပုံဩပြီးတော့ထောက်ခံမှာဖြစ်တော့လို့မလုံနိုင်ရင်လဲပြီးသူတွေကမလုံနိုင်ဘူးလားဆိုပြီးတော့ မဲကိုထုတ်ဖို့ဝေးမလေးတဲ့27ရာစု2022ခုနှစ်ဖြစ်တယ်နောက်တစ်ချိန်ကြာရင်ပြည်သူကမလုံးနိုင်လို့ရှိရင်ဖယ်ထုတ်ဖို့လည်းဝင်လေးမှမဟုတ်ဘူးဆိုတော့ဒီနေရာကနေတင်ပြချင်အရေးကြီးတာကကျွန်တော်တို့ဒီ professionally ကျွန်တော်တို့တိုင်းပြည်ကိုကယ်တင်ဖို့ဖြစ်တဲ့အတွက်လုတ်เสียရရှိတာကိုကျွန်တော်တို့အချိန်နဲ့တပြေးညီပြတ်ပြတ်သားသားမမှန်ကန်ကန်ကျွန်တော်တို့လုံးနိုင်ဖို့လိုတယ် လက်ဆိုင်ထဲမှာလေကျွန်တော်တို့ကျမတို့ကမလုံနေတယ်မလုံနေတယ်မလုံနေတယ်ပြည်သူကိုအချိန်နဲ့တပြင်းချီကျွန်တော်တို့တင်ပြနိုင်ကုန်လို့ရတယ်အပြော í မဲ့မဟုတ်ဘူးလက်တွေ့လေကျွန်တော်တို့သက်သေပြနိုင်မှုလို့ရဲဆိုတော့ကျွန်တော်တို့ဒီနေရာကနေတင်ပြကြည့်တယ်လက်စည်းလုံနေတဲ့အဖွဲ့အစည်းတော်တော်များများကိုအာကိုကိုပြီးတော့လုံနေကြတာညားတယ်အထူးသဖြင့်ကျွန်တော်တို့မြန်မာပြည်အနောက်မြောက်ပိုင်းဒေသတွေကိုအာကိုကိုပြီးလုတ်ခဲ့ကြလို့ဒီလောက်ရောက်လာကျွန်တော်တို့ဟိုအဖွဲ့အဆောင်ဟိုလူဆောင်ဒီလူဆောင် ကိုဝအောင်ဒီအောင်ကိုဝအောင်မအောင်ဒီစွေးအောင်မအောင်လို့သာစောင့်ခဲ့ကြမြဲဆိုရင်ဒီအောင်ပွဲတွေဆိုတာဖြစ်တော့ဖြစ်မလာတိူ။နောက်ရုပ်ပြတွေဘုံမှာလုံနေတဲ့ဟာတွေကျွန်တော်တို့ဘယ်အစည်းဝေးမှာကျွန်တော်တို့စောင့်နေကြဦးလုံဆရာရှိတာတွေလုံနေကြတယ်ပြင်းဆရာရှိတာတွေကိုရံငါးစီးပြတ်ပြီးတော့ပြင်းနေကြဒါကြောင့်တော့လေဒီတော့ဒီဖြစ်လာကြလဲဆိုတာကိုကျွန်တော်တင်ပြခြင်းတယ် ဒါကြောင့်မလို့လူတူရဲ့အစ်စ်အဟုပ်တို့ရဲ့အစ်စ်အဟုပ်မူမန်တန်ကြီးဒါကြီးကိုကျွန်တော်တို့ကသွေးမအေးတော့ကျွန်တော်လူလူလှုပ်ရှားမှုတွေလူလူတိုက်ပွဲတွေမျိုးပြတိုက်ပွဲတွေဒေဘေးအတိတိကတိုက်ပွဲတွေเนาะအဲ့ဒါတွေကိုကျွန်တော်တို့ကဆက်ဖို့ဆောင်ဖို့လူတွေ အံကိနဲ့ဆက်သွေထားတဲ့အဖွဲတွေတဲ့ဘူဝံနဲ့ဆက်သွေပြီးအကူကြီးတောင်းတဲ့ပါလေတဲ့ဆောရော့ဗျဂျေစုပြင်ပါလေအေဘရာအရစ်ကနော်ဆက်သွေထားတဲ့အဖွဲတွေဘူးတဲ့ဘူဝံနဲ့ဆက်သွေပြီးအကူကြီးတောင်းတဲ့ပါလေကျွန်တော်ဘလို့ပြောရမလဲဘူးမသိ သောတော့ကျွန်တော်ကတင်ပြလိုလို့ပေါ့ဗျာစက်သွဲလာဖို့လူတွေကိုကစက်သွဲခံရလို့ရှိရင်လေအဲ့ဒီစက်သွဲတဲ့အဖွဲစည်းတွေကိုလူပုတ်ကဖြစ်ဖြစ်အဖွဲစည်းဖြစ်ဖြစ်ကျွန်တော်တို့ဒါကူပြန်စက်သွဲနိုင်ဖို့လိုတယ်ဥမာဆိုလူအင်အားမရှိဘူးလားဒါရင်ကျွန်တော်တို့ဖြေရှင်းနိုင်ဖို့လိုတယ်တို့လည်းအေးကြီးမှာအရင်ကိုစက်သွဲကြီးလွယ်ကူဖို့နဲ့ချိုးမွေဖို့နဲ့မန်ကန်ဖို့နဲ့မြန်ဆန်ဖို့နဲ့လုံခြုံဖို့တဲ့အရေးကြီးပါ နမောဆိုလို့ရှိရင်ဝါဝေကြီးပဲဖြစ်နေပါလိမ့်မယ်ပြည်သူတွေစီကမြေပြင်ကအတန်လေးကြားဖို့ဆိုတာခုနကသက်သူကြီးတွေလွယ်ကူလင်းမြန်လုံကြုံချိုးမွင့်ဖို့လို့ရဲဆိုတာကိုကျွန်တော်ထက်လောင်းပြီးတော့တင်ပြချင်ပါတယ်အဖွဲအစီအသီးသီးရှင်းနေပါလေအခုကကျွန်တော်တိတိသိရသလောက်ဆိုရင်အခုအတော်စီဒါမှနေပြန်တို့ချင်းကားတယ်လို့ပဲတုံးကြည့်ငါတော့ပြီးပြန်ပြန်ပေးအဲ့ဒီပုံစံဖြစ် โซดารีอ่ะတော့မကောက်ဘူးဒီဘက်ကအပတ်တောက်ရင်းလာတဲ့မျိုးပြပြောက်ကြားပြီးရောဒေသဆိုင်ရာကကွယ်ရေးတပ်ဖွဲ့တွေရောပြီးသူတွေရောငားအောင်ပြီးပြန်ပေးဆိုတဲ့အမိန့်သာမကောက်ဘူးလုံခြုံရေးတွက်လည်းမကောက်ဘူးတော်လိုင်းရေးတွက်လည်းမကောက်ဘူးကျွန်တော်တို့အသီးသီးကိုလက်နဲ့တက်စင်ပေးနိုင်မှုအထွတ်ဓာရီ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 ကိုလိုအပ်တဲ့နေရာတွေကိုကျွန်တော်တို့ရောက်သွားအောင်လှုပ်ဖို့လိုတယ်ဆိုတော့ကိုကျွန်တော်တင်ပြကြ တချို့စီရင်စီရာကိစ္စတွေကပြသူသိလို့ရရ냐ကြီးရေကျွန်တော်ပြသူတွေကိုတင်ပြနိုင်လို့လုပ်တယ်ဆိုတော့ကျွန်တော်ပြသူတွေကိုတင်ပြချက်ထားကနောက်တစ်ခုကျွန်တော်တို့တွင်ဒီဒေါ်လန်ရေးကြီးကိုနော်ကျွန်တော်ဒဏ်အောင်တိုက်มาဖြစ်တယ်ဆရာမိအောင်ကအဘကနေအောက်ကိုထိုးထန်းလာကျွန်တော်မဟုတ်ပါဘူးပြနေထိုးနေတာပါကျွန်တော်တို့ဒီအင်္ဂလန်မှာလောလောဆယ်ကစောင်းရံပြဖြစ်ပါတယ် dumbray ta ka le 9 degree law ba si ba da ba di nay thud thud san ga ni ni le ba le ni thone ni da ba bya no di jano telephone le de ba jano byo ni da ba so lo jano kun na saka bian taw a lo shi ye yan tu a pe di yan tu atwa ku at haw ku phit me ha di da de ko jano lo bi tu de ko dai ku ga wai pi lo ku ni pi lo shin le pe bu lu ba de no ssgb di နော်နားကြားကြတော့ရန်သူတောက်တိုင်နေနော်အဲ့အရာဒီကိုကျွန်တော်တို့ why ရှင်းပြဖို့လို့ပါတယ်နောက်တစ်ခုကျွန်တော်တို့ပြည်သူတွေကိုယ်တိုင်ကလည်းလောလောဆယ်မရှိရှိသေးတာနဲ့ကျွန်တော်တို့လုပ်လို့ရတဲ့နီလန်းပေါင်းစုံစဉ်စားပြီးတော့ကိုလေအနေအမဖြစ်ကိုလေရှေ့တန်းရန်သူလဲခြေမုံးစုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့သွားကြအောင်ပါကျွန်တော်တို့တတ်မရှိခင်မှာလက်နဲ့ထော်ထားကြရအောင်ပါနော်မရှိရှိတာနဲ့ကျွန်တော်တို့လုတ်ပြမယ် နော်ကျွန်တော်ဒီတိုင်းတော့ไทยမစောင့်နေကြဘူးနော်ကျွန်တော်တို့မြေမပီအနောက်မြောက်ပြည်ထိတာမှာနော်မြေမပီအစ်စ်ပြည်ထိတာမှာလှုပ်သွားတဲ့တော်လိုင်းရေးတူရဲကောင်းနေတို့လှုပ်သွားတဲ့ပုံစံနေရိုးပြပြပျောက်ကြတွေလှုပ်သွားတဲ့ပုံစံနေကျွန်တော်တို့အတုယူရမှာဖြစ်ပါတယ်သူတို့တွေသူတို့တွေဒီဘဲဟာကိုမှသူတို့စောင့်မနေဘူးလောက်เสียရရှိတော့ကျွန်တော်တို့လှုပ်သွားကြလက်ထွေလှုပ်ခဲ့ကြဒါကြောင့်မလို့ ကျွန်တော်တို ग ग ့ဒေါ်လေးကြီးကတလောက်တည်းအောင်းပွဲတွေရနေတာဖြစ်ပါတယ်ဒါသူတို့တွေလောက်ခဲ့တဲ့အောင်းပွဲတွေပါဆိုတော့ကျွန်တော်တို့တွေအခုမြမပီးတောင်ကြားတွေပေါ့ဗျာနော်အစ်စ်တောင်ပိုင်းတွေမှာတင်းတန်းစဉ်ပြီးသား PDF ရေးဖို့တွေလည်းအများကြီးရှိတယ်တို့တွေကိုယ်တိုင်ကလည်းလက်တပြည့်ပြင်နေဆိုတော့တို့တွေရဲ့မစ်ရှင်ရဲ့မစ်ရှင်တွေလည်းကျွန်တော်တို့တွေလုပ်နိုင်ဖို့လုံနေပြီးအဲ့ဌာတွေဆိုပို့ပြီးတော့လုပ်နိုင်မှု လို့ရဲ့အခုသူပြကျွန်တော်တို့ဒိသားဒိသားဖြစ်တယ်နေဆက်နေနီးတယ်ဆိုတော့ကကျွန်တော်တို့လိုအပ်တဲ့ပစ္စည်းတွေကိုကျွန်တော်တို့နီးလန့်ဘောင်းစုံနဲ့ကျွန်တော်တို့လှုပ်လှပို့ပြီးတော့မြန်မာပြည်အလဲပိုင်းဒိသားနဲ့မြို့ပြအခက်စားလွယ်တယ်ကျွန်တော်ပြောလေးလေးပဲပြောမှာဆက်တိုက်တဲ့ကိစ္စကလွယ်တဲ့ကိစ္စမဟုတ်ဘူးကျွန်တော်တို့အားလုံးမှသိတယ်လေပြင့်အမြောက်ဝယ်ရတဲ့ကိစ္စကခက်သလားဆိုခက်တယ်မဟုတ်ကိုရဖို့ဝယ်ရတာခက်သလားဆိုခက်တယ် ဘောတော့ဒီခတ်တဲ့အရာကမလွယ်တဲ့အရာကအောင်မြင်အောင်လုပ်နိုင်ခြင်းပြီအရေးချင်းဖြစ်အောင်မြင်အောင်လုပ်နိုင်မှာကလေကျွန်တော်တို့ဒီတော်တိုင်းကြီးအောင်မြင်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့ကဟိုအားခတ်ခဲစီလို့ဒီဟာမရှိသေးလို့ဆိုပြကျွန်တော်တို့ကထိုင်ကျောနေလို့မရဘူးထိုင်ရင်းနေလို့မရဘူးဒီပေါ်မှာငါတို့ဒါမရှိရင်ဘာလုပ်မလဲဒီလိုမဖြစ်ဘူးဘလို့နီးရလောက်တယ်

ဒီကိစ္စတွေကပူအရေးကြီးပါတယ်တကယ်ကြေမြေပြင်မှာလှောက်ရှားနေတဲ့အဖွဲ့ကြီးမြေပြင်မှာပူပေါင်းဆောင်နေတဲ့ဟာတွေအောင်မြင်အောင်ညှိနှိုင်းပြီးတာလှောက်ဆောင်ပြီးတာတတ်ဆင်ပြီးတာဒါတွေကအရေးကြီးပါတယ်เนาะဒါတွေကိုပို့ပြီးတော့လုံနိုင်ဖို့လိုပါတယ်နောက်တစ်ခုကကျွန်တော်တို့ CDAM က CDAM ကိုဓာတ်ရစ်စစ်တာ600ကျော်လောက်ရှိတယ်လို့ တယ်လေထုတ်ပြထားတာကျွန်တော်တွေ့ပါလားဆိုတော့ဒီ CDM 6000จောกาอูปีดွေးမှာရှိတာล่ะเนซัตดีต้าတွေမှာရှိတာล่ะဒါဘလို့ရှိရင်တတိယတိုင်းပြီကိုထွက်ဖို့ပြည့်စုံနေတာလားဒါတော့ကျွန်တော်လည်းမသိကျွန်တော်လည်းမแตဲ क्वे ဘူးတော့ก็ဒီ CDM 6000ဆိုတော့အင်အားပြမနှဲပါအများကြီးပါ တို့တော့တကယ်ပဲဒီစီရီယမ်သက်သားတွေကောတိုက်ပွဲဝင်ချင်တာလားဒါမှမဟုတ်ဝင်ခွင့်မရတာလားဒါမလို့ရှင်ည night ပြင်စင်နေတာလားဆိုတာကတော့ပါဝင်ပတ်သက်သူတွေကတော့အသိဆုံးဖြစ်မှာပါတို့တော့တို့တော့ဒီဂျီအိုလော်ဂျီအောင်မြင်ဖို့ဒီစီရီယမ်သက်သားတွေဆက်နေဝင်နေပို့မို့ပြီးတော့လှောက်ဆောင်လာတာတိုက်ပွဲနေမှာ ပေါ်မော်ဝင်ရောက်ပြီးတော့ဝင်တိုက်လာတာအထူးစပယ်ကွန်မန်ဒိုမစ်ရှင်နေတဲ့ဝင်တိုက်တဲ့ကိစ္စမျိုးတွေဒါမျိုးတွေကိုတော့ပြည်သူကအများကြီးညင်းချင်ပါတယ်ကျွန်တော်တွေလည်းညင်းချင်ပါတယ်စစ်တပ်နဲ့တလားနဲ့တနေ့ဆင့်ပြီးတော့လက်နက်ကြိုင်ပြီးတော့ YouTube ပေါ်ကဗီဒီယိုတွေကိုကြည့်ပြီးတော့လက်နက်ကိုကိုတိုင်းထောက်နေတယ် ကျွန်တော်ရေတော်လည်းသူရဲ့ကောင်းဒီတလောက်လုံးလာရင်စထောင်ဆိုတဲ့အင်အားကမနှဲပါတော့တက်ထမ်းပါနော်စစ်တိုက်ခဲ့ကြတဲ့စစ်သဏ္ဍာန်นี่တက်ခဲ့ကြတယ်စစ်ပွဲအတွက်ကြောင့်นี่ရှိတယ်ဒီလူဆွအားအရင်းမြစ်ကြီးကိုကျွန်တော်တို့ကောင်းကောင်းလေးကျွန်တော်တို့အသုံးပြနိုင်ဖို့လိုပါတယ်အရေးအယာမအဲ့လူဆွအားအရင်းမြစ်ကအရေးအကြီးဆုံးတဲ့တန်ဖိုးအကြီးဆုံးမှာ ကျွန်တော်တို့ဒီတော်လာရေးကြီးမှာကျွန်တော်တို့တွေကံကောင်းနေတာအဲ့ဒါဒီကျွန်တော်တို့မှာအဲ့လူဆွားအရင်းမြစ်ကြီးကအစင်သွေ့ရှိနေတဲ့ကိစ္စ။နောက်ကျွန်တော်ရဲ့ပြည်သူတွေအားလုံးကလေတသားတဲ့သသွေးရေနော်တပိမ့်မောက်မယ်ဆိုတပိမ့်မောက်တယ်နော်စစ်တပ်ထွက်ကုန်တပိမ့်မောက်ဆိုတကယ်ဟောတပိမ့်မောက်တယ်။ညီမဘီယာကိုမတောက်ကြပါနဲ့ဆိုမတောက်ကြဘူး။ Red Ruby Premium Gold ไอ้สลิตတွ Darwin, heart, mind. Mind ေကိုတပိမ္မောက်စုတကယ်ကိုတပိမ္မောက်ကြတယ်မြမပလာဇောင်းတပိမ္မောက်စုတပိမ္မောက်ကြတယ်ဒါကကျွန်တော်တို့ရဲ့လူဆွဲအရင်းမြင့်ကြီးရဲ့အောင်ပွဲပြီးသူတွေရဲ့အောင်ပွဲပါဒါကိုကျွန်တော်တို့ကဆက်လက်ပြီးတော့အစေအောင်နဲ့မြင့်တင်ပြီးတော့ဒီတပိမ္မောက်ပဲကိစ္စတွေမှောက်အောင်ပဲဖြစ်စီးတွေထွက်ကုန်နေဒါတွေကိုပြီးသူတွေကြားထဲမှာကျွန်တော်တို့ကြက်ကြက်ပြတ်ပြတ်ဖြစ်အောင်ကျွန်တော်တို့ဆက်ပြီးတော့တိုင်းစကားတွေပေးဖို့လုပ်တယ်ကမ်ပိန်းတွေလုပ်ဖို့လိုပါတယ်ဒါတွေကကျွန်တော်တို့ ဦးဆောင်အဖွဲ့ဈီးတွေကဆက်လက်ပြီးလောရမယ့်ကိစ္စတွေပါဒါအပြင်ခုနကမျက်မြစ်တာမို့နော်ကောမဒီအဲ့ဒီစီးစိုင်းညောစစ်ခွေးတွေလေးစီးတွေပြေပေးနေတဲ့ကိစ္စထပ်ပွက်နေတဲ့ကိစ္စနောက်ဒန်ကိုကလည်းလုတ်တယ်လို့ကြားပါတယ်ဦးချခိုင်တို့ဒန်ကိုနော်တီလဝါမှာသူတို့လည်းလေးစီးလောက်ဉာဏ်ရှိတယ်ဆိုတော့တရိန်စကားကြားတယ်ဆိုတော့ဒါကိုကျွန်တော်တို့ကစုံစမ်းပေါ်ထုတ်ပြီးတော့

အဲ့ဒီလေရင်ပြန်လေးကိုအရင်ဆုံးချိန်မုံထားနိုင်မှုလို့ပါလေအရေးကြီးဆုံးကအဲ့ဒီလေရင်ပြန်လေးလေရင်ကွင်းလေးနောက်ရက်ကြတော့လေချောင်းထိန်သိရင် control တာပါလေဒါတွေကိုကျွန်တော်တို့ချိန်မုံထားနိုင်မှုလို့ပါလေဒါတွေကိုချိန်မုံထားနိုင်မှုကပထမဆုံးဒီကောင်းလေးကိုချိန်မုံထားနိုင်ပြီဆိုရင် CDM စသသည်တိတိတယောက်ကြတော့တယ်တဲ့ကျွန်တော်အလေးပြပါတယ်ဗျကျွန်တော်ဒီလိုကြားတဲ့အတွက်ကျွန်တော်လေးစ <laughs> ားပါတယ်ဂုဏ်ယူပါတယ်เนาะခုနကစကားကိုကျွန်တော်ပြန်ကောင်းအောင်ဆို့ရင်အဲ့ဒီလေး мян လေးကိုကျွန်တော်တို့ချေမုံးထားနိုင်မြဲဆိုရင်ကျွန်တော်တို့ဒီတော်လည်းကြီးကအအောင်ကိုအောင်ဒီဒီကောင်နေစင်ခွေးသေးဝက်သေးတင်းနေတယ်ခွေးပြဝက်ပြပြင်းနေရက်တက်လေပြက် ဒီလိုအနေထားမှာဒီကောင်းနေကိုကြားကန်ပေးနေတာဒီလေးမျက်နှာဒီလေးမျက်နှာကိုကျွန်တော်တို့ဘီသူဘောင်းစုံကဤဘောင်းစုံနဲ့ကျွန်တော်တို့ရှင်းလင်းちゃうရှင်းလင်းရတယ်ဆိုတဲ့နေရမယ်အဲ့ဒီလေးမျက်နှာ၄ကိုကျွန်တော်တို့ဘလုံနီးနဲ့ရှင်းလို့ရမှာ RPG နဲ့ရှင်းလို့ရမှာလား RPG နဲ့ရှင်းမယ် drone နဲ့ရှင်းလို့ရမှာလား drone နဲ့ရှင်းမယ်เนาะတောတော်လင်းကိုင်းနေဆိုတာကဂျာမာဒီရှစ်တတ်တဲ့အတွက် drone ဝင်ဖို့ခက် တော်တော်ကိုနီးပညာရမ်းစင့်မြင့်ပြီးတော့တတော်ကိုတန်ကြီးជីကြီးပေးရတဲ့ draw အကြီးစားတွေနဲ့သွားရှင်းမှရမှာဒါမျိုးမဟာပြိုအောင်ရက်လက်နဲ့တူးဆောင်အဖွဲ့တွေကလုပ်ပေးနိုင်မှုလို့လေဒါပေမဲ့ဦးဆောင်အဖွဲ့အစည်းတွေကိုယ်တိုင်ကမိုင်ပေါင်းရာချီပြန်လို့ရတဲ့ဖ াড়ি ရနိုင်အောင်လုပ်နိုင်မှုလို့လေအဲ့ဒါမျိုးတွေရပြီဆိုရင်ဗျာမင်းအောင်လိုင်ကိုเนาะကျွန်တော်တို့ဟိုနေပြီးတော့มาသွားပြီးတော့ကစ်ထလိုက်နိုင်ကြပြီစွတ်စွတ်လေးပဲကျွန်တော်တို့ပြည်သူတွေအသက်တောင်မှ โซยยี่ยไม่ใช่บ่เนาะอารมณ์เป็นมิงลาบ่ะเปียโอเคเปียเนาะสรอกดาเล็กก็เลยจรติ่มปะซิสรอกดีโลชี้เลนเนี่ยมาเอ้ยเลียนเปียนม้องเนี่ยซิคว้ยละทาดิจรปิธุเรก็อเม้ดะอเม้ดะจรติ่มปะณีบาเดซียင်းถั่วทาปี้ทาบาโกมยုတ်เนอไล่จัญจีบาโกยักกว่อไล่จัญจีบาโกลั้นอไล่จัญจีบา ကျွန်တော် جما တို့လမ်းင်းမှာတော့စခွေလခတ်တက်ကလေရင်မောင်းတဲ့လခဘဲကောင်းရှိတယ်အဲ့ဒီတည်င်းနေကျွန်တော်တို့လှိုင်လိုင်လေးလိုင်းပုံကိုတက်လာဖို့လိုနေပါပြီဓာတီပြီးသူလောက်ဖို့အသိအဆုံးကျွန်တော်တို့ပြီးသူပါဝင်လို့ရတဲ့ပြီးသူတွေရဲ့တမိုင်းပိတ်ကြဝယ်ပါဒါကြောင့်မလို့ပြီးသူအားလုံးကဒါကိုကမ်ပိန်းတစ်ခုအနေနဲ့ လေ ये मांव ने စစ်ခွေးလဒားတွေကိုဖော်ထုတ်ခြင်းကမ်ပိန်းကိုလုတ်ကြပါစို့လုတ်ကြပါလို့ကျွန်တော်ထ่မှန်ပြီးတော့တိုက်တွန်းခြင်းပါ။ဟုတ်ကဲ့ဗျเนาะဟုတ်ကဲ့ပါ။အဲ့ဒီလင်းမြန် मांव ने កောင်းတွေကိုအဲ့လဒားတွေကိုကျွန်တော်ရှင်းနိုင်ပြီဆိုရင်လင်းမြန်ဆိုတာကကောင်းမောင်းတက်တိုင်းကြက်မောင်းလို့မရတဲ့အတွတ်အဲ့လင်းမြန်တွေသုံးလို့မရ နော်။နောက်ကျွန်တော်တို့အရေးကြီးတာဒီဆက်သွယ်ရေးတာဝါတွေနော်ကွန်ထရိုးလ်တာဝါပေါ့ဗျာ။လေယာဉ်ဆင်းတာဖြစ်ဖြစ်တက်တာဖြစ်ဖြစ်ရဟတ်ယာဉ်ဆင်းတာဖြစ်ဖြစ်တက်တာဖြစ်ဖြစ်အဲ့ဒီမှာကျွန်တော်တို့ရေဒါကြီးလည်နေတဲ့ကွန်ထရိုးလ်တာဝါတွေရှိတယ်။အဲ့ဒါတွေကိုချေမှုန်းနိုင်မယ်ဆိုရင်လေခုနကလေယာဉ်တွေကိုချေမှုန်းတာလည်းတူတူပဲ။အဲ့တော့လေယာဉ်စီးတွေကိုကျွန်တော်တို့ဖျက်တောက်ဖို့လုပ်တယ် 도로의스퀄이면에이아이니고ဖြတ်စီးနိုင်ဖို့လို့ရယ်컨트롤타워리고ဖြတ်စီးနိုင်ဖို့လို့ရယ်레이인마운네라닥리고씌နေဖို့လို့ရယ်시간리고미쇼예쇼နိုင်쇼로야데냐เนาะ다비메셀런스거생검무더시데เนาะ시리고ဖြတ်တောက်ဖို့လို့ရယ်အဲ့ဖြတ်တောက်တယ်ဆိုတဲ့နေရာမှာဝ회베레강녀ဝ회베레ကု미요 ဒေလာတဲ့ကာတော့ဆက်တောက်ဖြစ်ဘူးလို့ဒါပြီကျွန်တော်တို့မဟာဗျူဟာမြောက်ချိန်မုန်းခြင်းပါကျွန်တော်တို့ဒေသအသီးသီးမှာနော် LDF PDF ဒေသလနဲ့ကဂျက်ဖွဲ့နေော်နောက်ကမျိုးပြယောက်ကြားတွေကတိုက်ပွဲတွေယောက်ကြားစစ်တွေဖုံးဆောင်နေတယ်အဲ့ဒီမဟာဗျူဟာမြောက်ကိစ္စတွေကိုဥဆောင်ဖွဲ့စည်းတွေကဥဆောင်ပြီးလောက်သွင်းနေဒါလေးကိုကျွန်တော်တင်ပြတဲ့ ဘလို့နီးတဲ့ချိန်ဘုံမလဲနောက်တခုရန်သူတွေအချက်အချင်းစက် त्व တွေစက် त्व ကြီးတက်တယ်ဆိုတော့တို့တို့တုံးနေတဲ့ရေဒီယို frequency တွေရှိတယ် radar တွေရှိတယ် code တွေရှိတယ်ဒါတွေကိုကျွန်တော်တို့ကပြန်နှောက်ရပြီးတော့ဖျက်ဆီးနိုင်လို့တယ်တို့တို့တွေလုပ်နေတဲ့ chain of command ဖြစ်ဖြစ် norm control and command ဖြစ်ဖြစ် control and communication command ဖြစ်ဖြစ်ဒါတွေအရာတွေအားလုံးကို နော်ဂဏာကသတ်ွေဤတက် ड़िया ဤတစ်ဆစ်အမိတ်စီးစင်းအောင်လုပ်နေတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဒီသက်ွေဤတက်တွေကိုလှင်ပုံးတိုင်းပုတ်တွေ့တယ်။ဒီသက်ွေဤတက်တွေကိုခြင်ပုံးလိုက်လို့ရှိရင်စေတန်းထွက်နေတဲ့កောင်းនេះနောက်ដັ້ງမှာဘာဖြစ်တယ်လဲတို့တော့မသိတော့ဘူး။เนาะအမျက်ကိုဖျက်လိုက်ပြီ။တက်နဲ့တက်နဲ့အဖော်မူစရိပြက်ပြီ။တရေစီးစင်းမှုတွေပြက်ပြီ။ဒီတော့တရေစီးစင်းမှုတွေပြက်တဲ့အခါမှာတို့တွေတောင်ပြင်းမြတ်ပြီးပို့ဖြစ်ပြီ။ nagore ama du ro jilan sa sa ne ne te mla nya te mla so pi lo leit ya lwet ma ta chok chi pan ni le kaung ni chan lo sat thoe dat de ko chhein mong dai me so yin le ma bi yo myauk chhein mong dai jin me naw du khu a သတ်ဖို့တက်တယ်သတ်ဖို့တက်ဆိုတာကတို့စစ်ခွေးတွေအခေါ်မှာတော့အကူလက်ယုံတက်ပေါ့ဗျာသတ်ဖို့တက်ပြီပုံမှန်အားဖြင့်နော်သတ္တဝေဒီတက်ပြီပုံမှန်အားဖြင့်ရှေ့ရန်မထွက်ရတဲ့တိုက်တယ်များလားအဲ့တော့တက်ရခိုက်မှရှိတဲ့ကောင်တွေများတယ်လူလူကြားထဲမှာအနေများတဲ့ကောင်တွေများတယ်ဆိုတော့အဲ့ဒီသတ်ဖို့တက်တွေကို ကျွန်တေ through through <Joshua> ာ်ရှင်းနိုင်ပြီဆိုရင်လေရန်သူလဲမစက်နေပြန်ဗိုက်နေပြန်ထမင်းမစားရလို့ရှိရင်ရန်သူလဲအာမရှိဘူးသေးမှာပဲရေမသောက်ရလို့ရှိရင်ရန်သူလဲသေးမှာပဲအဲ့တော့ကျွန်တော်ကဒီထောက်ကို ddot တည်းကိုဘယ်မှာရှိသလဲဘလို့ခြေမုံ့မလဲဓာတ်ဒီမဟာဘီယူာမြောက်ခြေမုံ့ခြင်းနေပါ အဲ့တပ်ဖို့တက်သိသုံးမဲ့သင်မောတပ်ဖို့တက်သိသုံးမဲ့ယထာကာဓာရီကိုကျွန်တော်တို့ချိန်မုံးမှုလို့ပါတယ်ကျွန်တော်တို့လက်ထဲမှာဘာရှိကြလဲမီးရှိယမီးရုံကျွန်တော်တို့ဘာလုံးလို့ရမှာလဲကျွန်တော်တို့လှုပ်ဖို့လို့ပါတယ်ဆိုတော့ကျွန်တော်တို့ကဓာတိပီသူဥဆောင်နေ ပီသူအရေးတော်ဘုံကြီးဖြစ်တဲ့အတော့ပီသူကိုအားကိုးပါတယ်ပီသူရေစီကလိုအပ်မဲ့သတင်းအချက်အလက်တွေကျွန်တော်တို့ကိုဝိုင်းပြီးတော့ပံ့ပိုးပေးပါဓာတ်ပြေကိုယ်တိုင်ပါဝင်တိုက်ပွဲဝင်နိုင်ရင်ဘုံကောင်းပါကိုဒိသားမှာရှိတဲ့ရန်သူရဲ့လှုပ်ရှားတွားလာမှုရန်သူရဲ့အင်အားရန်သူရဲ့သဘောသဘာဝရန်သူရဲ့စိတ်ဓာတ်ရန်သူရဲ့အရေးအတော် ဓာရီကိုကျွန်တော်တို့ကိုပေးနိုင်တယ်ဆိုရင်ကျွန်တော်တို့အများကြီးအထောက်အဖြစ်ဖြစ်ပါလေဓာရီဒီကျွန်တော်တို့ထောက်လှမ်းရင်းသတင်းတွေပါဓာအနေနဲ့လဲကျွန်တော်တို့ပြည်သူတွေကိုကူညီလို့ရတယ်ညွှပြပျောက်ကြားတွေဒေတာဆိုင်အောင်ကာကွယ်တက်ခွင့်တွေ PDF ဒေတာတွေလည်းခြောက်ခွင့်တွေအတွက်အများကြီးအကျိုးရှိတယ်ဆိုတော့ကိုကျွန်တော်တင်ပြတယ်ဓာရီဒီကျွန်တော်တို့အထွန်းအားပါဒါကြောင့်မို့လို့ကျွန်တော်တို့ဒီ2022မှာ ကျွန်တော်တို့တွေရေးတော့ပုံကြီးအောင်မြင်ခြေတယ်ဆိုရင်ဘဝသင်တိုက်ပွဲကိုတိုက်ရှင်တယ်ဆိုရင်ဒီမဟာပြူဝမြောက်ပြစ်မှတ်တွေကိုချိန်မို့ပုကျွန်တော်တို့အားလုံးဝိုင်းဝန်းပြီးလှုပ်ဆောင်ကြဖို့လိုပါလေလှုပ်ဆောင်ကြပါလှုပ်ဆောင်ကြပါစို့လို့တက်ကြွကြပါစေ။နံပါတ်1လေကျောင်းဆ ెల င်းပြရမယ်။နံပါတ်1 သတ်သွေးဤယနေ့ရရှင်းလင်းပြရနမတ်၃ထပ်ဖို့ယနေ့ရကျွန်တော်တို့ရှင်းလင်းပြရမယ်ဒါတွေသည်ဒီသုံးခုဇလုံးသည်ဥစ္စာအဖွဲစည်းတွေအနေနဲ့လောက်နာရင်အရန်ကောင်းပါလေဆိုတော့ကိုကျွန်တော်တင်ပြကြရမယ်ဆိုတော့ဥစ္စာအဖွဲစည်းတွေအနေနဲ့ကျွန်တော်တို့မဟာအပြော်မြောက်ရေးပါတဲ့ဟာလေဒါတွေကိုလောက်တာကိုပြီသူကမြင်ချင်းတလို့ ဓာရီလောက်တာပြပိုအေးကြီးတယ်ဆိုတာကိုကျွန်တော်တင်ပြတယ်။မအပြော်အမြောက်ဓာရီအေးကြီးတယ်လေ။နိုင်ငံတကာကကိုကိုအတိမတ်ပြမှုထောက်ခံမှုရအောင်လှုပ်ဆောင်နိုင်ခြင်းလှုပ်ဆောင်နေခြင်းနံပါတ်၁နံပါတ်၂ငွေချင်းထောက်ခံမှုထောက်ပံ့မှုရအောင်လှုပ်ဆောင်နိုင်ခြင်းလှုပ်ဆောင်နေခြင်းနံပါတ်၃ လနဲ့အကူကြီးရအောင်လှောက်ဆောင်နိုင်ခြင်းလှောက်ဆောင်နေခြင်းနံပါတ်၄ရန်သူရှိကုတ်ရန်သူရှိကုတ်ငွေချေးတွေမစည်းစင်းအောင်လှောက်ဆောင်နိုင်ခြင်းလှောက်ဆောင်နေခြင်းနံပါတ်၅ရန်သူရှိကုတ်လက်နက်တွေမစည်းစင်းအောင်လှောက်ဆောင်နိုင်ခြင်းလှောက်ဆောင်နေခြင်းနံပါတ်၆ ကိုယ့်ရဲ့အဖွဲစည်းအသီးအသီးကိုလက်လက်ရိတ်ကောင်ငွေချေထောက်ပတ်နိုင်ခြင်းထောက်ပတ်နေခြင်းနံပါတ်9မဟာဗြောမြောက်ကြိမတ်တွေကိုခြင်မုံးနေခြင်းခြင်မုံးနိုင်ခြင်းနံပါတ်8ပြီးသူတွေအားလုံးအမြဲတမ်းပါဝင်နေတော့လူလူလှောက်ရှားမှုတွေကို အမြဲတမ်းပေါ်ဆောင်ဖို့ကြိုးစားနိုင်ခြင်းကြိုးစားနေခြင်းနံပါတ်9ကျွန်တော်လက်နက်ไคအဖွဲစည်းအတိအသီးတိုင်းရင်းသားတွေเนี่ยပူပေါင်းဆောင်ရွက်နိုင်ခြင်းနံပါတ်10ဥစားအဖွဲစည်းပိသားစွာအားလုံး ਨੇ မมั่นကန်ကန်တကယ်ကိုစ sắt ကြီးရိစက်ွေကြီးရိ လွယ်ကူလေးမြချွတ်မွေမြန်ဆန်လုံချောအောင်လုတ်ဆောင်နိုင်ခြင်းဆိုတဲ့မဟာဗျောမြအရေးကြီးတဲ့စေချက်ကိုလောက်တာကိုမြင်ကြပါတယ်ဒါရီဒီပို့အရေးကြီးပါဆိုတော့ကုနာကစီရီယမ်သက်သား၈ထောင်ကျော်ကျွန်တော်ဒီမဟာဗျောမြပြစ်မှတ်တွေကိုခြေမုံးတဲ့ဟာကိုလုတ်စေကြပါတယ် Now security သူသိမဲ့ security လားဒါရီ పే నా နီးတလေကျွန်တော်တို့ပြောလာတာရရှိတယ်တရေစကားတွေကျွန်တော်တို့ကြားတယ်ဒီအတွက်ဂျေစုအများကြီးတင်ပါတယ်ဆိုတော့ဓာရီဓာရီဓာရီတိပြရန်သူကလေသူတို့တွေမလုံးချုံမှုဆိုတော့ကိုသူတို့တိတယ်သူတို့လည်းကောက်ွယ်မှုလုံးပါအဲ့ဒီဈားတွေကကျွန်တော်တို့ကအလင်းငံ့ချောင်းပြီးတော့လုံးတိုင်ဖို့လူတွေလောက်ကြမယ်ဆိုတော့ကိုကျွန်တော်တို့တင်ပြခြင်းပါတယ်ကျွန်တော်တို့ဒီပြသူတွေကိုတင်ပြခြင်းထားကကျွန်တော်ဒီဒီဒိုလိုင်းကြီးကို 9 goal 9မှာဖြစ်တယ်9 online တိုက်မှာဖြစ်တယ်လက်တွေ့တိုက်ပွဲဝင်နေတယ်မြေပြင်ကအရေးရပုံတက်သားတွေကစိတ်ဆုံးဖြတ်ချက်တွေခိုင်းပါတယ်တတော်ဒီရအောင်နိုင်အောင်တိုက်နေအပတ်ကိုစတဲ့ပြီးသားဆိုပြီးနေ့စဉ်တန်လိထက်နေချပြီးတော့လှုပ်ဆောင်နေတာဖြစ်တဲ့အတွက်ကျွန်တော်တို့မိဘပြည်သူတွေအရောက်ရှင်းစီတိုင်းကလည်းနေ့စဉ်လည်းမြတ်နေ့စဉ်လည်းမြတ်နေ့စဉ်လည်းမြတ်တို့၍တို့၍တို့၍ကိုတိုင်းပါဝင် ကိုယ် rai ပူပောင်းကို rai ပါဝင်တိုက်ပွဲဝင်ထပ်ပံကိုညီပြီးတော့အားလုံးပဲပူပောင်းပြီးတော့ဆောင်ရွက်သွားကြပါတော့လို့တိုက်တွန်းခေါ်အားပေးပြီးလို့ဆိုလိုက်ရပါတယ်အရေးတော်ဘုံမောက္ခအောင်ကိုအောင်ရမယ်